ယောက်ျားတစ်ယောက်ရဲ့ဘဝမှာအကောင်းဆုံးရင်းနှီးမြှုပ်နှံမှုဟာဇနီးကောင်းတစ်ယောက်ကိုရွေးချယ်နိုင်ခြင်းပဲယောက်ျားတစ်ယောက်ရဲ့ဘဝမှာအကောင်းဆုံးရင်းနှီးမြှုပ်နှံမှုဟာဇနီးကောင်းတစ်ယောက်ကိုရွေးချယ်နိုင်ခြင်းပဲလို့ဘာလို့ပြောကြတာလဲဒီပုံပြင်လေးကိုနားထောင်ကြည့်ရင်တင်သဘောပေါက်သွားပါလိမ့်မယ်ဒီဖြစ်အပျက်ကတမင်းဆက်ဧကရော်ဒီဂျုံလက်ထက်မှာဖြစ်ပျက်ခဲ့တာပါအဲ့ဒီတုန်းကနန်းတွင်းမှာဖန်ရန်လို့ခေါ်တဲ့အမတ်တစ်ယောက်ရှိပါတယ်သူကဘာကြောင့်ရဲမသိဘူးဘရင်ကြီးနဲ့တက်လွန်းလာပါတယ်ဘရင်ကြီးဟာဘာကိစ္စပဲရှိဖန်ရန်ကိုအနားခေါ်ပြီးတိုင်ပင်လေးရှိတယ်ဖန်ရန်ရဲ့ယာရုကတိတ်မကြီးပေမဲ့ဘရင်ကြီးရဲ့အချစ်တော်ဖြစ်နေတာကြောင့်အရာရှိကြီးငယ်တွေအားလုံးကသူ့ကိုဝိုင်းပြီးဖားကြတာပေါ့မြောက်ပင်သူတွေများလုံးလို့ဖန်ရန်ရဲ့အိမ်မှာနေတိုင်းဧည့်သည်တွေနဲ့စီကားနေခဲ့ပါတယ်ဒါကိုဖန်ရန်ရဲ့ဇနီးလူရှိကမြင်တော့အလွန်စိုးရိမ်သွားပြီးခင်ပွန်းဖြစ်သူကိုအခွင့်ရေးရတော့တတိပေးရှာတယ်အရှင်အပြောဆိုမှုရာတွေကိုတတိထားအောင်တိတ်ပြီးထင်ပေါ်အောင်မလုပ်ပါနဲ့တဲ့ဖန်ရန်ကတော့ရေမောပြီးမိမ့်မရငါမှမိတ်ဆွေတွေအများကြီးရှိတယ်ဘရင်ကြီးကလည်းငါ့ကိုမျက်နှာသာပေးထားတာပဲမင်းကဘာလို့ဒီလိုလာရနေတာလဲလို့ပြန်ပြောတာပေါ့လျိုရှိကအရှင့်မှာယာရုကသေးပေမဲ့အာနာကကြီးနေတဲ့အင်ကိုလာတဲ့ဧည့်သည်တွေကအရှင့်ကိုခင်လို့လာတာမဟုတ်ဘူးအရှင့်စီကအကူညီလိုချင်လို့လာကြတာလို့ထပ်ပြောပေမဲ့ဖန်ရန်ကတော့ဂယုမဆိုင်ပါဘူးငါကယာရုကြီးတဲ့သူပဲမိန်းမသားတယောက်ရဲ့စကားကိုဘာလို့နားထောင်နေရမှာလဲငါရည်ချင်းကြောင့်လူတွေလာဝိုင်းဖားနေကြတာပဲလို့တွေးနေခဲ့တာပေါ့မကြခင်မှာပဲမြို့တော်ဝင်ဟာကိစ္စတစ်ခုနဲ့ဖန်ရန်စီကိုလာတွေ့ပါတယ်ဒါပေမဲ့ဖန်ရန်ရဲ့အိမ်မှာနေတိုင်းဧည့်သည်တွေပြည့်နှက်နေတာကြောင့်ရက်တော်ကြတဲ့အထိတွေးခွင့်မရခဲ့ဘူးအဲ့ဒီမှာတင်ဖန်ရန်အိမ်ကတကားဆောင်ကအကွက်မြင်ပြီးလက်တောင်းပါတော့တယ်လက်ဆောင်မပေးရင်အထဲကိုပေးမဝင်ဘူးပေါ့မြို့တော်ဝင်လဲသူ့ကိစ္စကအရေးကြီးနေတာကြောင့်တကားဆောင်ကိုအကောင်းစားပိတ်အလိပ်ပေါင်း300-400လောက်လက်ဆောင်ပေးလိုက်ရမှဖန်ရန်နဲ့တွေ့ခွင့်ရခဲ့ပါတယ်ဒီအကြောင်းကိုအိမ်တွင်းရေးကိုစီမံရတဲ့ဇနီးဖြစ်သူလျိုရှိကြားသွားတဲ့အခါရင်တမမဖြစ်သွားပါတော့တယ်ဒါမျိုးကတော့မဖြစ်တော့ဘူးမကြခင်ပြဿနာတက်တော့မယ်လို့သူသိလိုက်တယ်အိမ်နာမှာပဲလျိုရှိကခင်ပွန်းကိုထပ်ဖြောင်းဖြပြန်တယ်အရှင်နန်းတွင်းမှာအမှုထမ်းလာတာကြပြီပဲယာရုကနေနှုတ်ထွက်ပြီးတောထွက်ဖို့မစင်စားမိဘူးလားတဲ့ဖန်ရန်ကလန့်သွားပြီးမိန်နန်းတွင်းမှာအပြောင်းလဲတစ်ခုခုရှိလို့လားဘာလို့ရုတ်တရက်ကြီးဒါမျိုးမေးရတာလဲလို့မေးတော့လျိုရှိကနန်းတွင်းကြောင့်မဟုတ်ပါဘူးအရှင်ရဲ့အပြုမူတွေမစင်ကြင်မိမှာကိုစိုးရိမ်လို့ပါဆိုပြီးမြို့တော်ဝင်ကတကားဆောင်ကိုလက်ပေးခဲ့တဲ့အကြောင်းအသေးစိတ်ပြောပြလိုက်ပါတယ်ပြီးတော့သူကဆက်ပြောစဉ်းစားကြည့်ပါဦးမြို့တော်ဝင်လိုယာရုကြီးတဲ့သူကအရှင်ကိုတွေးဖို့တကားဆောင်ကိုပိတ်အလိပ်300တောင်ပေးခဲ့ရတယ်ဆိုတာဘလို့မှသဘာဝမကျဘူးဒါမျိုးကရေရှည်သွားရင်ဘေးဒုက္ခကြုံရလိမ့်မယ်ဖန်ရန်ကငါကလူများကြီးအတွက်ဘရင်ကြီးစီမှာရှောက်ဝဲပေးထားတာပဲသူတို့ငါ့ကိုအပြစ်မမြင်တော့ပါဘူးလို့ဆင်ခြေပေးတဲ့အခါဇနီးဖြစ်သူကရင်းနဲ့အောင်ပြောချလိုက်ပါတယ်အကျိုးမြတ်တစ်ခုတည်းအတွက်နဲ့ရှင်နဲ့ပေါင်းတဲ့သူတွေဟာနောက်တနေ့မှာပိုကြီးတဲ့အကျိုးမြတ်အတွက်ရှင်ကိုတစ္ဆာဖောက်သွားကြလိမ့်မယ်ယာရုကြီးလို့ရှင်ကိုလာပေါင်းနေရတဲ့သူတွေရဲ့ရင်ထဲမှာမနာလိုစိတ်တွေရှိနေလိမ့်မယ်ယာရုငယ်လို့ရှင်ကိုအကူအညီတောင်းရတဲ့သူတွေရဲ့ရင်ထဲမှာတော့အာနာမတ်မောတဲ့စိတ်တွေရှိနေလိမ့်မယ်အဲ့ဒီလူတွေကဘသူကရှင်အပေါ်တကယ်ကျေးဇူးတည်မှာမလို့လဲတကယ်တော့ဖန်ရန်ကလူဦးတူတော့မဟုတ်ပါဘူးဇနီးဖြစ်သူရဲ့အတိတ်ဘယ်နဲ့ဆိုင်တဲ့စကားတွေကိုကြားလိုက်ရတဲ့အခါကြောချွေးတွေပါစိတ်ထွက်သွားပြီးငါဒီအတိုင်းဆက်သွားရင်ခေါင်းထဲကိုဦးစားကွဲတော့မှာပဲဆိုတာရိပ်မိသွားပါတယ်ဖန်ရန်ဟာချက်ချင်းအမြင်မှန်ရသွားပြီးဇနီးရဲ့အမျှော်မြင်ကိုအလွန်လေးစားသွားခဲ့တယ်အဲဒီနောက်ပိုင်းကဇက်လို့ဘာကိစ္စပဲရှိဇနီးဖြစ်သူကိုအရင်တိုင်ပင်ပါတော့တယ်နောက်ပိုင်းမှာတော့ဖန်ရန်ရဲ့သားဖမုံရန်လဲယာရုတက်လာပြီးဟူပုစစ်လင်ဗန္နာရေးဝန်ကြီးဌာနဒူဝင်ကြီးလိုတနိုင်ငံလုံးရဲ့ဗန္နာရေးကိုကင်တွယ်ရတဲ့ယာရုကြီးရသွားပါတယ်တအိမ်သားလုံးကသားဖြစ်သူအတွက်ပျော်နေကြပေမဲ့မိခင်ဖြစ်သူလျိုရှိတယောက်ပဲမပြုံးနိုင်ချင်နေခဲ့တယ်အစေခံတွေကသခင်မကြီးတခင်လေးယာရုကြီးရတာကိုဘာလို့မပြောနိုင်ရတာလဲလို့မေးကြတဲ့အခါလျိုရှိကမိခင်တယောက်အနေနဲ့သားဖြစ်သူအောင်မြင်တာကိုပြောတာပေါ့ဒါပေမဲ့ငါသားအကြောင်းအတိဆုံးပဲမွန်ရန်ကငယ်ကလေးကစီးစိမ်ထဲမှာကြီးပြင်းလာပြီးဒုက္ခမကြုံဘူးအခုလိုအရေးကြီးတဲ့ယာရုကိုယူထားတာအန္တရာယ်များလုံးနဲ့သူ့ရည်ချင်းကတာမန်ပဲမို့လို့မကြခင်ပြဿနာတက်တော့မယ်လို့ပြောခဲ့ပါတယ်ဒီစကားကသားဖြစ်သူမွန်ရန်စီရောက်သွားတော့သားဖြစ်သူကမိခင်စီအပြေးလွှားလာပြီးအမေရဲ့မစိုးရင်ပါနဲ့အခုကအေဂျင့်နဲ့ခက်ကောင်းကြီးမို့လို့ကျွန်တော်ရဲ့တာမန်ရည်ချင်းနဲ့တင်နိုင်နေလုံးငိုင်ပါတယ်ပြီးတော့ကျွန်တော်လုပ်ဖို့ကင်ဖက်တွေလည်းကျွန်တော်လိုပါပဲတချို့ဆိုကျွန်တော်လောက်တောင်မတော်ကြဘူးလို့ရှင်းပြတာပေါ့မိခင်ကစိတ်မချတာကြောင့်ဒါဆိုရင်လည်းညီရဲ့လုပ်ဖို့ကင်ဖက်တွေကိုအိမ်မှာထမင်းဖိတ်ကျွေးလိုက်ပါအမေနောက်ကနေကြည့်ချင်လို့ဆိုပြီးအစီအစဉ်ဆွဲပါတယ်မုံရန်လည်းသူ့ရဲ့လုပ်ဖို့ကင်ဖက်အရာရှိတွေအားလုံးကိုအိမ်ကိုဖိတ်လိုက်တယ်လျိုရှိကအိမ်ကိုတန်ရှင်းရေးလုပ်ခိုင်းပြီးစားတောက်ဖွယ်ရာတွေကိုအကောင်းဆုံးပြင်ဆင်ခိုင်းပါတယ်ပြီးတော့အဲခန်းရဲ့ဘေးတစ်ဖက်မှာလိုက်ကတစ်ခုချိတ်ဆွဲပြီးဇလန်းနောက်ွယ်ကနေတေချာစောင့်ကြည့်နေခဲ့တယ်။မကြခင်မှာပဲဝတ်စုံပြည့်နဲ့အရာရှိကြီးတွေရောက်လာကြပြီးအဲခန်းတစ်ခုလုံးဝေတူးညဆာဆာဖြစ်သွားတာပေါ့အစေခံတွေကတော့ငါတို့သခင်လေးကမျက်နှာပွေ့လိုက်တာလာတဲ့သူတွေအကုန်ယာရုကြီးတွေချီရဲလို့တွေးပြီးဂုံယူနေကြပေမဲ့လျိုရှိကတော့လိုက်ကနောက်ကနေလူတစ်ယောက်ချင်းစီကိုတေချာအကဲခတ်နေခဲ့ပါတယ်။အရာရှိတွေဟာအစာပိုင်းမှာတော့ရင်ရင်ကျေးကျေးနဲ့နေရာလူကြနှုတ်ဆက်ကြပေမဲ့
ဝိုင်လေးလဲဝင်သွားရောအမူအရာတွေပြက်ပြီးအပျော်လွန်လာကြပါတော့တယ်တားဖြစ်သူမုံရန်ကလည်းဒုရိယအဖွဲ့တွေကိုခေါ်ပြီးဖျော်ဖြေခိုင်းတာကြောင့်အရာရှိတွေဟာတောက်စားမှုရစ်ပြီးပျော်ပါနေကြတာပေါ့ဒါတွေကိုလျိုရှိကအကဲခတ်လို့ဤသွားခဲ့ပါပြီအဲ့ခံပွဲပြီးလို့ဧည့်သည်တွေပြန်သွားတဲ့အခါတားဖြစ်သူမုံရန်ကမိခင်စီကိုချက်ချင်းလာပြီးအခြေအနေမေးပါတယ်အဲ့ဒီချိန်မှာတော့လျိုရှိရဲ့မျက်နှာမှာအပြုံးတွေရှိနေခဲ့ပြီအမေကျွန်တော်လုပ်ဖို့ကိုင်းဖက်တွေထဲမှာထူးချွန်တဲ့သူတယောက်မှမပါဘူးလားလို့တားကမေးတော့မိခင်ကမင်းရဲ့လုပ်ဖို့ကိုင်းဖက်တွေကမင်းလိုပဲတာမန်လူတွေပါသူတို့အတွက်စိုးရိမ်စရာမလိုပါဘူးဒါပေမဲ့သူတို့အားလုံးထဲမှာထူးခြားတဲ့သူတယောက်တော့ပါတယ်သူကတော့အရာရှိကြီးဝတ်စုံတွေဝတ်ထားတဲ့သူတွေထဲမှာမဟုတ်ဘူးလို့ပြောပါတယ်အမေအဲ့ဒါဘယ်သူလဲဟိုးနောက်ဆုံးတန်းမှာထိုင်နေတဲ့အစိမ်းရောင်ဝတ်စုံတဲ့လူငယ်လေးကဘယ်သူလဲမုံရန်ကသူကကျွန်တော်သူငယ်ချင်းဒူဟွမ်ချမ်းပါသူ့ယာရုကတိတ်မကြီးပါဘူးတာမန်အဆင့်ခုနှစ်အရာရှိလေးပါလို့ဖြေပါတယ်မိခင်ဖြစ်သူလျိုရှိကပြက်ပြက်သားသားပဲဗျာဒိတ်ပေးလိုက်တယ်ဒီလူကအခုယာရုငယ်ပေမဲ့မင်းတို့လိုပြောညံ့တဲ့သူမဟုတ်ဘူးသူဟာနောက်တစ်ချိန်မှာတိုင်းပြည်ရဲ့တမိုင်းတွေမဲ့ဝင်ကြီးချုပ်နန်းတင်မတ်ချုပ်ဖြစ်လာလိမ့်မယ်နောက်ပိုင်းမှာလျိုရှိပြောခဲ့တဲ့အတိုင်းတကယ်ဖြစ်လာခဲ့ပါတယ်ရှမ်းကြုံဧကရောလက်ထက်ကိုရောက်တဲ့အခါအဲ့ဒီအစိမ်းရောင်ဝတ်စုံတဲ့လူငယ်လေးဒူဟွမ်ချမ်းဟာတကယ်ပဲဝင်ကြီးချုပ်ဖြစ်လာခဲ့ပြီးတိုင်းပြည်အတွက်အလွန်ထူးချွန်တဲ့နိုင်ငံရေးသမားတဦးဖြစ်လာခဲ့ပါတယ်လူများကြီးတဲကနေနောက်တစ်ချိန်ဝင်ကြီးချုပ်ဖြစ်မဲ့သူကိုကြိုတင်မြင်နိုင်ခဲ့တဲ့လျိုရှိရဲ့အမျှော်မြင်ကတော့တကယ်ကိုအားရစရာပါပဲလျိုရှိဟာဇနီးကောင်းတစ်ယောက်အနေနဲ့ခင်ပွန်းဖြစ်သူလမ်းမရောက်အောင်တားဆီးပေးနိုင်ခဲ့တယ်လို့မိခင်ကောင်းတစ်ယောက်အနေနဲ့လဲတားပေါ်မှာမျက်ကန်းချစ်နဲ့မချစ်ပဲတားရဲ့အားနည်းချက်ကိုအမှန်တိုင်းမြင်အောင်ကြည့်နိုင်ခဲ့ပါတယ်ဒါအပြင်တာမန်လူတွေကြားထဲကနေမြုပ်နေတဲ့ရွှေခဲတွေကိုလည်းခွဲခြားသိမြင်နိုင်စွမ်းရှိခဲ့ပါတယ်ဒီလိုအမျှော်မြင်ရှိတဲ့ဇနီးဒီလိုအတိအယံရှိတဲ့မိခင်မျိုးကိုပိုင်ဆိုင်ခွင့်ရတာဟာဘလို့ယောက်ျားမျိုးအတွက်မဆိုရှေးရည်ဆက်ကြောင်းရတဲ့ကံကောင်းခြင်းပါပဲဒါကြောင့်မို့လို့လဲယောက်ျားတစ်ယောက်ရဲ့ဘဝမှာအကောင်းဆုံးရင်းနှီးမြှုပ်နှံမှုဟာဇနီးကောင်းတစ်ယောက်ကိုရွေးချယ်နိုင်ခြင်းပဲလို့ပြောကြတာဖြစ်ပါတယ်